ังนั้นรอตมหาชาวสิเดตากุนหลอมโยเนกะเม็งโอสุกองคาจิยวอนีชิตังมโยตาลุมยอเยตมตอเตียนเนเยตัสคันอันကဲတဖက်ကဩဂုတ်လ26ရက်နေ့မှာတွားရောက်မီရှိုဖြည့်ဆည်းခဲ့ပါတယ်။အဆိုပါတပ်စခန်းသည်တောင်းလုံတော် DNA ကနေမည်စုမှုရေးခရီးလှည့်လည်ထွက်ခွာနေစဉ်ကဲတဖက်ကယခုကဲတော့တွားရောက်မီရှိုဖြည့်ဆည်းသွားခြင်းဖြစ်တယ်။မန်မန်မန်။အေးတဲဝမတဲဝမတင်းကပဲကောလား။မယုတ်တန်ဖိုင်တီကဲတဖက်ကမီးဝင်ရှို့နေသည့်ယုတ်တန်ဖိုင်ဖြစ်ပြီးတန်နယ်တွေကကောင်းကောင်းစောက်ထားတဲ့အကုန်မီးရှို့ပြစ်လိုက်လို့ကချင်ဘာသာစကားဖြင့်ပြောကြားနေပါတယ်